ဒီနေ့မစားခင်မှာကျွန်တော်တို့ရဲ့ နေတို့ကိုချစ်ခင်အားပေးကြတဲ့ပရိသတ်ကြီးတို့ရဲ့အားလုံးဝဲမင်္ဂလာပါနော်ဒီနေ့မှာတော့ပရိသတ်တွေရဲ့တခင်းနဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားတဲ့တရုတ်ဆောင်နေတို့နဲ့နေတို့ရဲ့အရန်ချစ်ရတဲ့ရှစ်စနီးချော်လေးမတဲဆူမြတ်ရွှေတို့ရဲ့အရန်ချစ်စရာကောင်းတဲ့သူတို့ကိုယ်တိုင်ရိုက်ကူးထားတဲ့ဗီဒီယိုလေးတွေကိုထုတ်နှုတ်ပြီးတော့စူးစီးပြန်ဆက်ပေးလိုက်ပါရစေ Chicken laser yabado, pretty giro and in it. Yaku tin sepid, deus on the donut, mat desumia shiro ye, genusia video lirigo, tissue piro. Tetu genu joshin hit the jali melo, yoli marikina. Okay, ba, soundly tissue abegejare, pretty yawshinzi daigo, jizu tube tinshi barikina. Kulo, video lirigo, chinese that is so in all. Subscribe to the neon sarenle, will need a big bakina. Now, video rima, bien tuja bobia.